တင်ရဲ့ကျွန်တော်အလုံးမဲမင်္ဂလာပါ။ Animass Anime ကနေပြန်ကြိုဆိုလိုက်ပါရစေ။ဒီနေ့နေဆက်ပြီးမဲ့ Anime ကတော့ The Gathering ရဲ့ Episode 20ပဲဖြစ်ပါတယ်။ခရီးကြောင်းမှာတော့ဒီတားမှဂျင်စာရှိတယ်။သူကထိမိတဲ့အရာတိုင်းကိုဖျက်တော့နိုင်တယ်လေ။ဒါပတ်ရှင်းအဖိုးကြီးကတော့တဆထိမိလို့လစ်သွားပြီးအချိန်စာကိုဖျက်ရှင်းနိုင်လား။ Oswald လှုပ်ချပေးမယ်လေ။ငါတို့ရဲ့မမီလက်ကြောင်းတည်ရရင်လဲဆွတ်သွဲပေးအောင်။အေးပါ။ဒါနဲ့မင်းရဲ့အဖေကဘာတူလဲ။ငါရဲ့မိတ်ဆွေလေဒီတိုင်းရဲ့ဂျင်စာကိုသူပဲဖျက်ရှင်းပေးလိုက်မယ်။ဘွားတော်ကသူ့လာတဲ့အမုတ်တွေကိုဒါဘာမှဖြူလိုက်တော့အော်တန်ကခုထပ်ပေါ်လာခဲ့ပြီးဒါရဲ့ဂျင်စာလည်းပြန်စီသွားခဲ့တယ်။ ဒီအပိုင်းတရေတွေကလူတွေ ਨੇ ညှာချင်းလဲနေတယ်။ငါ့ဘော်ဒါတကောင်လဲဝွင့်ရဲအလဲခံလိုက်ရလို့လစ်သွားပြီ။စိတ်မပူနဲ့ငါတို့ကိုကောက်ခဲ့ပြိမဲ့လူတွေရှိတယ်။အပြင်းရောက်တော့ငါတို့တရေတွေကညံလဲလိုက်တဲ့သူရအမှံ့ညံတွေကိုទីနိုင်ကြတော့တခြားလူတွေလဲလွယ်နဲ့မယိမ့်မိကြဘူးလေ။ညံလဲပြီးတာတောင်မှသူတို့ပိုင်ဆိုင်တဲ့အစွမ်းတွေကိုပါထုံထုံနိုင်ကြတယ်။အဲ့တော့ငါတို့ရဲ့ဘော်ဒါတွေအတွက်ပါခဏကူရှာပေးနိုင်တာပေါ့။ဘလို့လေညံရဲ့ခဏကူအစ်စ်ကိုရသဘောကြရလား။မြင်တဲ့အတိုင်းပဲလေငါရဲ့အစွမ်းကရှေ့ချန်းနေတာ။အဲ့တော့နေတဲ့ဘိုးတော်ကြီးအတွက်ပတ်စားရှာပေးနိုင်တာပေါ့။ကောင်းတယ်အခုပါ ဒီနေ့ရောက်တော့အဲကိုတို့လေဂျေထင်းကားစီကိုကြောက်လာကြပြီးရှာမီကတော့အရင်ရောက်နေခဲ့တယ်သူကမြင်ဘူးတယ်လို့ပဲဟောမှတ်မိပြီးတရေရှာတဲ့အစီအစဉ်ကအပနိုင်နေတဲ့သူရှာမီပဲဇက်တုတ်တန်ကအပနိုင်ခဲတဲ့ဗီဒီယိုကြောင့်အွန်လိုင်းပေါ်မှာလည်းကြီးလာတာလေဇက်တုတ်တန်ကအေးအစင်ပဲငါတို့ထပ်ပို့ချန်းနေတာပဲ S အစင်ခေလိုင်ကောင်းကတော့မှပြန်ထွက်နိုင်ခဲ့တယ်လေခေလိုင်ကောင်းကိုဝင်ခဲ့တဲ့ရှာမီလဲလိုင်ကောင်းတရေရဲ့နေရဲလာကိုခံခဲ့ရကဂျယ်ရီကအပနိုင်နေတဲ့သူဖြစ်ကြောင်းတသိရဖို့သွားပြောတာကြောင့်ခီတာရူကိုလည်းတောင်းပန်လိုက်ရတယ် ခီတာဒိုရုကတော့ထူစတဲ့အ영ကိုစမ်းသပ်လိုက်ရပြီးတဲရဖက်မှာဖြစ်လို့အနောက်ကနေလိုက်ခဲ့ဖို့ပြောတာကြောင့်ခီတာဒိုရုကိုလက်ရှိနှီးသွောအောင်လို့ဝိဆက်လိုက်ကြတယ်။အဲ့ကိုကတော့အွန်လိုင်းပေါ်ကရေထင်းကောင်ရဲ့တမန်ချောင်းကိုဖျက်ပြလိုက်ပြီးဒကာထိတ်မှာတော့တဲရမှာတခေါင်ရှိတယ်။ဒကာတိဆောက်ပြီးနောက်ပိုင်းတက်သိမ်ဘူးတွေလည်းမြင့်တက်လာခဲ့ကဂျင်းနီးပြီးတည်ဆောင်းသွောတဲ့လူတွေကိုတော့ခေါင်းပြအနေနဲ့တွဲခဲ့ရတာပဲဖြစ်တယ်။ ဘယ်နဲ့ချက်ထိတ်မှန့်ဖြစ်ကြည့်ဆိုရုတ်ထုတ်ကိုလည်းလုပေးခဲ့ပြီးရေရီလည်းခြေထဲမှာမျောနေတဲ့ဝဉ္ညီတွေကိုတွေးလိုက်ရကခီတာရူတို့လည်းခြေထင်းကားစီကိုထွက်လာခဲ့ကြတယ်ခီတာရူတို့လျှောက်လာတော့ကောင်လေးတွေကိုတွေးလိုက်ရကပုံစဲနေတဲ့ကောင်လေးပဲကြံခဲ့ပြီးကျန်တဲ့လူတွေကတော့အိမ်ပြန်တော့ခဲ့ကြတယ်ညီလေးမှောင်နေပြီလေအိမ်ပြန်သေးဘူးလားဘယ်လင်းကပိုက်စားနေလို့အိမ်ပြန်ရောက်ရင်မင်းမေကဟင်းကောင်းကောင်းချက်ထားမှာပါကကောင်လေးကခေါင်းခါပြလိုက်ပြီးသူ့လက်ထက်ကစောင်းကိုပေးလိုက်တယ်စောင်းထက်ကရုပ်ပုံနေတဲ့တူဖေနဲ့အတူနေမှတိလိုက်ရကတူဖေရဲ့နောက်မင်းမကကောင်လေးကိုနှိမ့်ဆက်နေမှတိလိုက်ရတယ် ရုဒိယပြတ်သွားလို့အံ့ဩနေတော့မြေကမ်းဖေးမှပြန်တွေးလိုက်ရအောင်လိုက်သွားခဲ့ပြီ။ရိုင်ရီလည်းကောင်လေးကိုမြင်နေရလို့တည့်ရဲမဟုတ်ဘူးလို့ထင်သွားခဲ့တယ်။ကောင်လေးကတူယူလာတဲ့အသားလုံးလေးကိုပြလိုက်ကခီတာရူနဲ့စားကိုဆက်ဖတ်လိုက်တော့ကောင်လေးရဲ့မီတွေကတခြားလူနဲ့ပေါက်ပြန့်နေခဲ့ပြီ။အဲ့ဒါကိုရှိမိသွားတဲ့ကောင်လေးရဲ့အဖေလဲအသက်ခံခဲ့ရရလို့တိစုံသွားခဲ့ရတယ်။ကောင်လေးအဖေရဲ့အလောင်းကိုတော့အသားလုံးလေးလှုပ်ပြီးမြေထဲကိုလွတ်မြေခံခဲ့ကကောင်လေးကအသားလုံးလေးကိုစားနေတာကြောင့်ခီတာရူလည်းလန့်သွားခဲ့တယ်။ ကောင်လေးရဲ့ဗီဒီယိုကသူနဲ့ဖောက်ပြန်ခဲ့တဲ့သူကိုပါတတ်လိုက်တာကြောင့်ကောင်လေးလည်းစောက်လမကြီးထွက်ပြေးခဲ့ပေမဲ့ရေထင်းနကနာမှာဖတ်မိသွားပြီးအသက်ခံလိုက်ရတဲ့ပုံကြီးကိုမြင်လိုက်ရလို့ခိတာတို့လည်းနှာကျင်သွားခဲ့တယ်။ကောင်လေးရဲ့အလံကိုပါအသားလုံးနဲ့လှုပ်ပြပြီးမြင်တဲ့ကိုလွတ်မြေခဲ့တာကိုတိလိုက်ရကရုပ်တရက်ထွက်လာတဲ့အော်တန်ကျောင်းဂျယ်ရီလည်းကောင်လေးကတရားဖြစ်မှသိသွားခဲ့တယ်။မြည်ကြီးရဲ့ချောင်ပြန်ဟမ်းမှုနဲ့ဆူတိုင်းစားကိုအုံချပြီးပုံရင်းရောက်နေခြင်းနဲ့သွားခဲ့တာပဲဖြစ်ကဂျယ်ရီတို့လည်းတကားထိုက်မှရှင်းနေတဲ့တရားမကိုတွင့်လိုက်ရတယ်။ရုပ်တရက်ပြောက်သွားပြီးခိတာရီရဲ့အနားမှာပေါ်လာတာကြောင့်ရှမ်မီကရိုက်ချလိုက်လို့ပျောက်သွားခဲ့ကခိုက်ခိုက်ခံလိုက်ရလို့ အသာလုံးတွေကိုဖျက်ဆီးဖို့လှုပ်လိုက်လို့လက်ပြသွားခဲ့ပြီးရေဒီနဂါးဆီကိုဆွဲခေါ်တာခန့်လိုက်ရကစောက်ထဲမှာတော့ရှမ်ပီရုပ်ပုံလည်းပေါ်လာခဲ့တယ်။တခြားဝင်းကြီးတွေကိုပါတွေးလိုက်ရပြီးရှမ်ပီလည်းပြုတ်ကျသွားခဲ့ကာအသာလုံးတွေကနေကောင်လေးတရေကပေါ်လာခဲ့တယ်။စောက်ထဲမှာတော့ခီတာရိုတို့တုံးယောက်လုံးရဲ့ရုပ်ပုံတွေပါပေါ်လာခဲ့ပြီးဂျီဆိုယုတ်ထုရဲ့ဥကောင်းပိုင်းလည်းပြုတ်ကျသွားခဲ့တယ်။အစုံကြီးချက်ထုတ်ပြီးခဲ့ကြလို့တငယ်ချင်းတို့အလုံးကိုအထူးပဲချက်သူးတင်ရှိပါတယ်